င်္ဂလာပါ DMC အသင်းတော်ရဲ့ book reading program ကနေအားလုံးကိုကျေးဇူးပါတယ်အဲ့တော့ကျွန်မဒီနေ့မှလည်းဒီနေ့ဖတ်ပြသွားမယ့်ခန်းစာအုပ်ကတော့ဆရာကြီးစောလင်းအောင်ရေးသားထားတဲ့မအောင်မြင်စရာအကြောင်းသိနိုင်မရှိဆိုတဲ့စာအုပ်ထဲကနေအခန်းတစ်ခုကိုကျွန်မဖတ်ပြသွားချင်ပါတယ်အဲ့တော့ကျွန်မဒီနေ့မှဖတ်ပြသွားမယ့်အခန်းကတော့အခန်း၅ဖြစ်ပါတယ်ကိုလုပ်ရမယ့်အလုပ်ကိုတစ်ဖက်ကန်ခတ်ကျွမ်းကျင်အောင်လုပ်ပါဒါဆိုရင်သင်ဟာအနာဂတ်အတွက်ကြိုးတင်ပြင်ဆင်ပြီးတာဖြစ်ပါလိမ့်မယ်လူတွေကမေ့လျော့ပေမဲ့အောင်မြင်မှုစီကိုချီတက်ဖို့မမေ့ပါနဲ့ဆိုတဲ့ခေါင်းစဉ်အောက်မှာရေရှိရဲ့သားရှေ့ရောက်မြောက်သားအငင်းဆုံးသားဖြစ်သူဟာလူမန်းတိသက်စကရေကျန်တဲ့အလုပ်တွေမှာလုံပန်းခဲရတဲ့လုပ်ရတဲ့အလုပ်ကသိုးတွေကိုထိန်းချောင်းကာကွယ်ရင်းသားရေးတွေကိုတပ်ပုတ်တိုက်ခိုက်ရတဲ့အလုပ်ဖြစ်တဲ့နေ့စဉ်လုံနေကြပမာရေအင်ပါနေပါပြီသူရဲ့လုံရဲ့သူရဲ့ဘဝကိုလူတွေကတာမန်လို့ထင်မှတ်ကြပေမဲ့သူကတော့အဲ့ဒါလို့မထင်မှတ်ဘူးလုံလီတမျှကိုအကျွမ်းကျင်ဆုံးအထူးချွန်ဆုံးဖြစ်အောင်စ조사ခဲ့ပါတယ်သူလုံတမျှအရာကိုပြန်ကြည့်မယ်ဆိုရင်သူ့အရင်နဲ့မလိုက်တာကိုတွေ့ရပါလိမ့်မယ်သူကလုံတမျှမှာအကောင်ဆုံးအားထုတ်ခဲ့ပေမဲ့ပေတူရဲ့အတိအမှတ်ပြုခြင်းကိုမှမခံခဲ့ရဘူး။ဖခင်ကိုရိုင်ကသူရဲ့အလုံးနဲ့ပတ်သက်ပြီးအကောင်းဆုံးလုပ်ခဲ့တာတွေကိုအတိအမှတ်တောင်ပြုခဲ့ပုံမပေါ်ဘူး။အကိုတွေကလည်းသူ့ကိုမာနကြီးတဲ့သူ၊နှလုံးသားစိုးညစ်တဲ့သူအဖြစ်သတ်မှတ်ခဲ့ကြပုံရတယ်။သိုးတွေကိုဝါမျိုးမဲ့သားရည်တွေရဲ့အန်ဒီကိုအသက်လှုပ်ပြီးတိုက်ပွဲဝင်ခဲ့တဲ့အကြောင်းကိုပြန်ပြောင်းပြောပြတဲ့အခါယုံတဲ့လူတော်မရှိခဲ့တဲ့ဘဝပါ။ပရိုဖက်ကြီးရှမွေလာကသူ့အိမ်ကိုရောက်လာပြီးခေါင်းဆောင်အစ်စ်ရွေးချယ်တဲ့ပွဲမှာအဖေကိုရိုင်းရဲ့အစ်စ်အမတ်ပြုဖိတ်ကြားခြင်းကိုမခံခဲ့ရတဲ့ဘဝပါဒီလိုလူကိုတနည်းကြရင်သူတို့အားလုံးကိုကြော်တက်ပြီးတိုင်းပြည်တစ်ခုလုံးရဲ့ခေါင်းဆောင်ဖြစ်လာမယ်လို့ပြောရင်ဘသူကယုံနိုင်မှာလဲသူဟာစစ်မှုကိုလည်းစနစ်တကျမတင်ခဲ့ရသလိုပြည့်အနာမှာနေခွင့်လည်းမရခဲ့တဲ့သူပါအမျိုးအားဖြင့်ကြည့်မယ်ဆိုရင်လည်းမြင့်မြတ်တဲ့သူမဟုတ်တဲ့အတွက်လူရီယာသူ့ကိုခေါင်းဆောင်ဖြစ်ဖို့မေ့လျော့ကြတာဖြစ်တယ်။ဒါပေမဲ့ဒါဝိဟာအားလုံးကိုခုံပြန်ကြော်လွားပြီးလူရီမထင်မှတ်ထားတဲ့အရာကိုလုတ်ပြနိုင်ခဲ့တဲ့အတွက်ခေါင်းဆောင်အဖြစ်ကိုတက်လန်းနိုင်ခဲ့ပါတယ်။မိတ်ဆွေတက်အတ္တမှာလည်းလူရီယာအထင်သေးချင်းလူတွေတက်မှတ်တဲ့အရေးချင်းမရှိတူလို့ဒစိတ်ခတ်ချင်းခံရပြီးလူတွေရဲ့မေ့လျော့ခြင်းကိုခံခဲ့ရမယ်ဆိုရင်လေအောင်မြင်ဖို့အတွက်သင်ကိုယ်တိုင်မမေ့ဖို့ကပိုအရေးကြီးတယ်။ဖျားသခင်ကခက်အစစ်ဆက်မှမထင်မှတ်တဲ့လူတွေကိုပဲခေါင်းဆောင်အဖြစ်ချီးမြှောက်ခဲ့တဲ့ဆိုတော့ကိုမမေ့ပါနဲ့။ကလေးမရနိုင်ခဲ့တဲ့အာဗြဟံကလူမျိုးကြီးဖခင်ဖြစ်ခဲ့သလိုလူတွေညှင်းပေခဲ့တဲ့မိုးရှေသူကိုညှင်းပေတဲ့လူတွေကိုဥဆောင်ခဲ့ရတဲ့ယောသပ်ကိုရောင်းစားခဲ့တဲ့အကိုတွေကသူ့ရှေ့မှာပဲပြန်ပြီးထူထောက်ခဲ့ရတယ်။ဂဲနဲ့ပြစ်ဖို့အချိန်ခံခဲ့ရတဲ့ယောရှုနဲ့ကာလတ်ကပဲနှုတ်နဲ့ပြားရည်စီးတဲ့ပီကိုဥဆောင်ခေါ်သွင်းခဲ့ရတာကိုသင်တတာမှာဘယ်တော့မှမမေ့စေချင်ဘူး။သင်ဘလို့အခြေအနေဘလို့အရာတွေကိုပဲရင်ဆိုင်သင်ဟာအောင်မြင်သူတူဖြစ်လာမယ်ဆိုတာကိုမမေ့စေချင်ပါဘူး။ဆွေစုံရမြင်သာဆိုတဲ့ခေါင်းစဉ်အောက်မှာလူရီယာကိစ္စတစ်ခုခုမှတစ်ဖက်ကံမြောက်တဲ့သူဟာနောက်တစ်ခုမှအားနေတတ်တယ်လို့မှတ်ယူတတ်ကြတယ်။ဒါကြောင့်လေတစ်ခုခုမှထူးချင်ပြီးနောက်တစ်ခုမှအားနေတဲ့အခါငါမစိုးပါဘူးလို့ကိုယ့်ဟာကိုဖြေသိမ့်တတ်ကြတယ်။တကယ်တော့အဲ့ဒီအယူဆဟာတိတ်အောင်နေပါပြီ။ဒါဝိရဲ့သက်သာမှုကြည့်မယ်ဆိုရင်အကျန်းအယန်းတွေနဲ့တွေ့ကြုံလာတဲ့အခါမမရှေ့ဆုံးကရက်တည်ပြီးရင်ဆိုင်ပြစ်လိုက်တယ်လို့အနုအယွတွေဖက်မှလဲကဲဒူမဟုတ်ဘူးဆိုတာတွေ့ရပါလိမ့်မယ်။လောက်လွေပြည့်အသက်အပုပ်မှလည်းကျွမ်းကျင်တော့မဟုတ်ဘူး။ကိဒအမှုပညာမှလည်းတစ်ဖက်ကန်းခတ်တက်ကြွသူဖြစ်ပါတယ်။ဖျားသခင်ကိုချီးမွားတဲ့တခြင်းပေါင်းများစွာကိုနှလုံးသားနဲ့ရေးဆက်ခဲ့တယ်လို့သူရဲ့တိခတ်မှုကိုကြားတဲ့လူတွေကတော့ပြန်လေတက်သေးခံပေးရတဲ့အထိကောင်းမွန်ခဲ့ပါတယ်။အဲ့ဒီသူတက်ကြွတဲ့ကိဒနဲ့ပဲဘယ်သူမှမနှင်ထုတ်နိုင်ခဲ့တဲ့ရှောလို့အထဲမှာရှိတဲ့နှက်ဆိုးတွေကိုမောင်းထုတ်ဖေရှားပေးနိုင်ခဲ့ပါတယ်။သူဟာလောကမှာပဲတိုက်ခိုက်တာမဟုတ်ဘူး
မျက်စိနဲ့မမြင်နိုင်တဲ့ဝိညာဉ်တိုက်ပွဲမှာလဲတကယ့်ကိုတူမတူအောင်တိုက်ခိုက်နိုင်သူတူဦးပါဒါကြောင့်ကောင်းဆောင်တူဦးအနေနဲ့သင်ဟာလောကအရာပဲကျွမ်းကျင်လိမ္မာနေလို့မရသလိုဝိညာဉ်လောကအရာကိုလည်းသိနာလေလို့မပြီးဘူးဒီနေ့ဖရာသခင်ကဘလို့လူတွေကိုချင်းမြတ်တယ်လဲဆိုတော့ကိုထင်ရှားစွာတွေ့မြင်နိုင်ဖို့လိုတဲ့အချို့ကအကြမ်းပေးရပြီးအမှုရတွေကိုတော့မရကြပြန်ဘူးအချို့ကလည်းအမှုတွေကိုတော့သူမတူအောင်ကျွမ်းကျင်နေဒါပေမဲ့အကြမ်းတွေကိုတော့ရင်မဆိုင်ချင်ကြပြန်ဘူးဖျားပြုစုတဲ့အောင်မြင်လာမဲ့ခေါင်းဆောင်ဖြစ်သူတွေကတော့နှုတ်နေုံနဲ့မပြီးဘူးအကြမ်းတွေကိုတွေ့ရင်လည်းရင်ဆိုင်ဖို့ဝင်မလေးသူဖြစ်ရမယ်တစ်ချိန်လုံးကျမ်းဖို့ပဲပြင်နေသူမဟုတ်ရပြန်ဘူးသူ့နေရာနဲ့သူအသက်ရှင်တော်လာလို့ဖြစ်ဖို့လိုတယ်ယောသရဲ့တတကိုကြည့်တဲ့အခါအောက်မှာနေရင်လည်းအဆင်ပြေတယ်ခေါင်းဆောင်လုပ်ရင်လည်းအဆင်ပြေပြေခေါင်းကောင်းမွန်မွန်လုပ်နိုင်တယ်လို့နောက်လိုက်လုပ်ရင်လည်းအဆင်ပြေစွာကောင်းမွန်စွာလုပ်နိုင်တယ်ဒီနေ့ညလူတွေကခေါင်းဆောင်ပဲလှုပ်ချင်ကြတယ်နောက်လိုက်လုပ်ရင်အဆင်မပြေကြတော့ဘူးကောင်းမွန်စွာမလှုပ်ချင်ကြတော့ဘူးတကယ်တော့ဘာပဲလှုပ်ရလှုပ်ရအကောင်းဆုံးလှုပ်နိုင်သူဖြစ်ဖို့လိုတယ်ဒီနေ့အတွေ့အကြုံကမနှက်ဖြန်ရင်စိန်ခေါ်မှုကိုရင်ဆိုင်ဖို့ဖြစ်တယ်ဆိုတဲ့ခေါင်းစဉ်အောက်မှာလူတိုင်းဟာအနာဂတ်အတွက်ပြင်နေကြသူတွေချီးပဲဆိုတာညင်လို့မရပါဘူးကျောင်းသားကအနာဂတ်ရည်တည်မှုအတွက်ပြင်ဆင်နေတယ်အခုလေ့လာနေတာအနာဂတ်အတွက်အားကစားသမားကဒီနေ့လေ့ကျင့်နေတာအနာဂတ်ပြိုင်ပွဲတွေအတွက်ဘာသာရေးသမားတွေတရားအားထုတ်နေတာဟာလေအနာဂတ်ဘဝကောင်းမွန်ရာကောင်းရမှုရရောက်ဖို့လူတွေအလိုတန်းပြုတွေဆိုတာဟာလေအနာဂတ်မှာချမ်းသာကြွေဝဖို့အားလုံးဟာအနာဂတ်အတွက်ပြင်ဆင်အလုပ်လုပ်နေကြတာဖြစ်တယ်ကျွန်တော်တို့ရောအနာဂတ်အတွက်ဘလို့တွေပြင်ဆင်နေကြသလဲဒါဝိဟာနေ့တိုင်းသူ့အသက်သာမှာရင်ဆိုင်ရတဲ့အရာတွေကိုအကောင်းဆုံးရင်ဆိုင်ခဲ့တယ်သူထိန်းချောင်းရတဲ့သိုးတွေကိုကာကွယ်နိုင်ဖို့သူဟာလောက်လွေးကိုသိနိုင်တမျှသိအောင်လှိမ့်ချင်ခဲ့ပါတယ်တနေ့ထက်တနေ့သူဟာပူပူသိုးတက်လာတဲ့ဝန်တွေချင်းတွေနဲ့နေ့တိုင်းနှိပါရင်ဆိုင်ရတဲ့အခါသူရှောင်မပြေးခဲ့ဘူးအကောင်းဆုံးရင်ဆိုင်တိုက်ခိုက်ခဲ့ပါတယ်သူ့ဘဝကိုသူသွေးကြည့်တော့တခြားလူတွေတခြားညီအကိုတွေနဲ့မတူဘူးဒါပေမဲ့သူဟာကြရဘဝမှာဒီတိုင်းတော့စစ်မနေခြင်းနဲ့အတွက်သူအကောင်းဆုံးလုပ်ခဲ့တယ်တကယ်တော့သူဟာတနေ့ကျရင်ဂေါလိယတ်နဲ့ယဉ်ဆိုင်ဖို့ပြင်ဆင်နေတာမဟုတ်ဘူးတကယ်တမ်းရန်သူတွေနဲ့ယဉ်ဆိုင်ဖို့ပြင်နေတာရှောလို့ရဲ့စစ်တပ်မှာအမှုထမ်းနေတဲ့အကိုတွေဖြစ်တဲ့သူကတော့သူလုံမဲ့အလုပ်တွေအတွက်အကောင်းဆုံးလုပ်ဖို့ကိုပဲအာရုံစိုက်ခဲ့ပါတယ်နေ့တိုင်းယဉ်ဆိုင်ရတဲ့အရာတွေဟာအနာဂတ်အတွက်အကောင်းဆုံးပြင်ဆင်နေခြင်းဖြစ်တယ်ဆိုတာကိုတော့တတိမထားမိခဲ့ဘူးတနေ့ဂေါလိယတ်ကလာရောက်စိန်ခေါ်တဲ့အခါမှာလူတိုင်းနှုတ်ဆက်နေကြပါတယ်နေ့စဉ်ရုန်းကန်မှုများကိုပုံရှောင်မနေပဲအကောင်းဆုံးရင်ဆိုင်နေခဲ့တဲ့ဒါဝိဒ်ကတော့နှုတ်ဆက်မနေခဲ့ဘူးအဲ့ဒီစိန်ခေါ်မှုအတွက်သူဟာအစင်တစ်ဖြစ်နေတယ်လို့သူခံစားခဲ့ရပါတယ်ကြီးမားတဲ့အမှုအရာတွေကိုရင်ဆိုင်ဖို့မပြင်းပါနဲ့နေ့တိုင်းရင်ဆိုင်ရတဲ့အရာတွေကိုအကောင်းဆုံးဖြတ်ကျော်နေရကိုကအနာဂတ်အတွက်အကောင်းဆုံးပြင်ဆင်ပြီးသားဖြစ်တယ်ဒီအရာဟာတခြားလူတွေကိုကြုံလွန်စေတဲ့ဘုရားသခင်ရဲ့နိလန်းပဲဖြစ်တယ်သူများနဲ့မတူတာတွေအတွက်စိတ်မပြတ်ပါနဲ့ဆိုတဲ့ကောင်းစဉ်အောက်မှာဖရာသခင်ကလူတိုင်းကိုမတူတဲ့ဘဝမတူတဲ့စုဂျေစုတွေကိုပေးထားပါတယ်။တန်း6000ကျော်ထဲမှာသင်ဟာဘယ်သူနဲ့မှသူမှမဟုတ်ဘူး။သူများကောင်းကြီးရမယ့်အချိန်နဲ့သင်ကောင်းကြီးရမယ့်အချိန်ဟာသူချင်းမှသူမယ်။သူများအောင်မြင်တဲ့အရာသင်စီမှအောင်မြင်ခြင်းမှအောင်မြင်လိမ့်မယ်။သူများစီမှရှိတဲ့စုဂျေစုသင်စီမှရှိခြင်းမှရှိမယ်။ဒါပေမဲ့ဘုရားသခင်ကသင်ကိုအကောင်းဆုံးဖန်ဆင်းထားတာကတော့သိကြတဲ့ဒါဝိအတ္တာနဲ့ယောတက်ရဲ့အတ္တာကိုနန်းရှင်ကြည့်မယ်ဆိုရင်တယောက်နဲ့တယောက်အောင်မြင်ရတဲ့အကြောင်းမတူဘူးဆိုတာကိုတွေ့ရပါလိမ့်မယ်ဒါပေမဲ့နှစ်ယောက်စလုံးအောင်မြင်တာချိပါပဲယောသက်ဟာအကိုတွေကိုတွားကြည့်ဖို့အဖေခိုင်းတဲ့အတိုင်းတွားခဲ့ပါတယ်ဒါပေမဲ့အဖေခိုင်းတဲ့ဇကားကိုနားထောင်ပြီးတွားကြည့်တဲ့ဒါဝိဟာအဲ့ဒီမှာဂေါလိယတ်နဲ့ဆုံတွေ့ပြီးအောင်မြင်သူအဖြစ်တိုင်းပြည်မှာထင်ပေါ်ခဲ့ပါတယ်။ယောသက်ကတော့အဲ့ဒီမှာပဲအကိုရီရဲ့ဂျွန်အဖြစ်ရောင်စားခြင်းကိုခံခဲ့ရပါတယ်။အဖြစ်ပြက်ခြင်းနာခံတာချင်းတူပေမဲ့ရလက်မတူခဲ့ဘူး။ဒါကြောင့်သူများအောင်မြင်တဲ့နေရာမှာသင်မအောင်မြင်စိတ်မပြတ်ပါနဲ့။အဆုံးမှာတော့သင်ကိုအောင်မြင်စေဖို့ဘုရားသခင်ကစီမံကိန်းဆွေးထားပြီးသားပါ။
तुम याने मटुमा बे तू चारू पिला में सुरे काउंसिंग है आमा तुम याने आलों तूने ये तू चारू पिला नहीं बा मला ती अच्छा को लुए आम संजा मिचाबू दावे ऐसा जाहा बेटूने मां मटुरे अट्वे तू ये अट्वे कौने तू ये योंजी चा अट्वे हा बेटूने मां मटुबू सोरा को तू यारे तू कॉलिया ये सिंग होड़ांगो चारे अखा लुरें चारा ने मटुवे तू अट्वे मा पया नामा को चेंग जेरे कॉलिया को यें साइन चेने से पिंटा नारे ना चालू रिले तू चाचा दाबे दाबे में डरो हा चाऊसे သူများရဲ့မြင်သလိုသူလဲကောလျက်ရဲ့အရအမောင်းနဲ့ကြီးမားတဲ့တွေ့ရခန္ဓာကိုယ်ကိုမြင်တာပါပဲအခြားလူတွေကတော့ကြောက်စရာလို့မြင်ကြတယ်သူကြတော့သူရင်ဆိုင်ခဲ့တဲ့ဒိတ်စံတကောင်ကောင်လို့ပဲမြင်ခဲ့တယ်လူတွေကကောလျက်ရဲ့အကြောင်းကိုပဲပြောစုံနေကြတယ်သူကတော့ကောလျက်ကိုနိုင်ရင်ရမယ်ဆုလက်ကိုပဲပြောတယ်ကောလျက်ကဒါလန်တွေနဲ့တိုက်ဖို့လာတဲ့အချိန်မှာသူကတော့လောက်လွေးလေး လောက်လွေးလေးနေပဲလာပြီးရင်ဆိုင်နေရှောလို့ပေးတဲ့ဓာတ်တော်ယူခဲ့ဘူးရှောလို့ပေးတဲ့လက်လက်နဲ့သူမယင်မဆိုင်ခဲ့ဘူးလူတွေကကောလျက်ကြီးအကြောင်းပြောနေချိန်မှာသူကတော့ဖျားသခင်ဟာအကြီးအမြတ်ဆုံးဖြစ်တဲ့အကြောင်းကိုပြောခဲ့တယ်ဖျားကိုချိန်သေးတဲ့လူရဲ့ကောင်းကိုဖျက်ဖို့ပြောတယ်တကယ်တော့ကောင်းဖျက်ဖို့ဓာတ်တော်တူမှာမပါခဲ့ဘူး မတူတဲ့ဘဝမတူတဲ့အခြေအနေတွေကဒါဝိဒ်ကိုမတူတဲ့သူဖြစ်စေခဲ့တယ်။ဘာတွေပြောင်းပြောင်းနှလုံးသားမပြောင်းလဲဆိုတဲ့ခေါင်းစဉ်ရအောင်ပါ။ကျွန်တော်တို့ရဲ့နှလုံးသားဟာတခါတလေမှအချိန်နဲ့အခြေအနေတွေရဲ့တိုက်စားမှုကြောင့်ယူပါယုံအိမ်မက်တွေနဲ့ပတ်သက်ပြီးဖျားဖက်မှာပြင်းပြမှုတွေဟာရော့ပွားတတ်ပါတယ်။ဒါဝိဒ်ကတော့ထူးခြားပါတယ်။အခြားလူတွေနဲ့တကယ်ကိုမတူဘူး။သူ့တိုးထိန်ဘဝတော
ပြီးတော့ရှင်ပြန်ဖြစ်တဲ့အချိန်မှာလည်းဖခင်အိမ်တော်ကစာညက်လေးလို့ဖခင်မျက်မှောက်တော်မှာအမြင်နေခြင်းတည်းလို့ပြောခဲ့ပါတယ်လူတွေကမအောင်မြင်ခင်မှာဖခင်ကိုတိတ်အားကိုးကြပါတယ်တိတ်စာငတ်ကြပါတယ်တိတ်လည်းယုံကြည်ကြပါတယ်ဒါပေမဲ့တကယ်လည်းအောင်မြင်ရောဖခင်သခင်အပေါ်ထားတဲ့အရာတွေဟာမတိမတာပို့သွားပါတယ်ဒါဝိဒ်ကတော့တိုးထိန်နေတုန်းပဲဒီလိုပဲဘယင်ဖြစ်သွားတော့လဲဒီလိုပါပဲတိုးထိန်ဘုရားတို့ကဖခင်နဲ့ပတ်သက်ရင်တက်ကြွသလိုဘယင်ဖြစ်တဲ့အခါမှာလဲဖခင်မျက်မှောက်တော်မှာဟန်ဆောင်မှုကင်းစွာကခုံချီးမွမ်းသုံးပါပဲသူရှိကဘယင်ရှောလူတို့ကတော့အဲ့ဒါလိုမဟုတ်ခဲ့ပါဘူးဘယင်မဖြစ်ခင်တုန်းကတမျိုးဖြစ်ပြီးတော့တမျိုးလုံးလုံးကြီးကိုချမ်းသာသွားတယ်ဒါကြောင့်ဖခင်သခင်ကသူ့စိတ်တော်နဲ့တွေ့တဲ့ဒါဝိဒ်ကိုရွေးချယ်တင်မြှောက်ခဲ့တာဖြစ်တယ်ဒါကြောင့်သင်ရဲ့စက္ကမှုတွေအသွေးအခေါ်တွေစိတ်နဲ့စိတ်ထားတွေကိုဘယ်အရာကမှမပြောင်းလဲစေဖို့တတိပြုပါခရစ်တော်ကတော့ရှေးဦးမြတ်တာကိုတတိယဖို့နဲ့၎င်းကိုပြန်ရဖို့တောင်းဆိုခဲ့တယ်ဒါကြောင့်သင်မအောင်မြင်ခင်ယာထုမရခင်ဖခင်ရဲ့ချီးမြှောက်ခြင်းမခံရခင်တုန်းကရှိတဲ့စိတ်ထားတွေကိုပြောင်းမသွားစေဖို့အတိပြုပါအနာဂတ်ကိုပရောဖက်ပြုခြင်းဆိုတဲ့ခေါင်းစဉ်အောက်မှာဒါဝိဟာကိုလျက်နဲ့ရင်ဆိုင်တဲ့အခါမှာဒါလန်တွေအပြစ်လာတဲ့ရန်သူကိုလောက်လွေးလေးနဲ့ပဲရင်ဆိုင်ခဲ့ပါတယ်ဒီနေ့ရောက်စစ်မြေပြင်မှာရှင်ရက်နေတဲ့ပုံကိုပုံဖော်ပြီးကြည့်ပါဘေးဘက်ကသက်သားတွေကအားရပြီးတော့ဘေးဘသူတွေကအားငယ်နေမလဲတေချာတာကတော့ဒါဝိဖက်မှာလူတွေကအားရစရာရှိမှာမဟုတ်ဘူးအကောင်ကလေတေစစ်တိုက်လက်နဲ့တခုမှလည်းမပါဘာအကာအကွယ်မှမရှိရလူငယ်လေးပါတစ်ဖက်ကတော့စစ်မှုရေးရာကျွမ်းကျင်ရုံမကစစ်လက်နဲ့အပြည့်အစုံနဲ့ပါဒါပေမဲ့ဒါဝိဒ်ကယုံကြည်ခြင်းနဲ့သူ့အနာဂတ်ကိုပရောဖက်ပြုခဲ့တယ်မကြာခင်မှာဂေါလိယက်နဲ့ကောင်းကိုဖျက်ပြီးတော့ငှက်တွေကိုအစာကျွေးမယ်ဖျားတခင်အသက်ရှင်ကြောင်းအားလုံးသိစေမယ်လို့သူ့နှုတ်ကနေပရောဖက်ပြုခဲ့ပါတယ်တကယ်တော့သူ့မှာကောင်းဖြစ်เสียခြုံထက်တဲ့ဘာလက်နဲ့တစုံတစ်ခုမှမပါခဲ့ဘူးသူ့မှာဘာလက်နဲ့မှပါတာမပါတာအရင်မကြည့်ပါဘူးနှုတ်ကနဲ့ဖြစ်လာမဲ့အရာကိုပရောဖက်ပြုပြီးကြိုတင်ပြောထုတ်ခဲ့ခြင်းကအလုတ်ဖြစ်ခဲ့ပါတယ်သူပြောတဲ့အတိုင်းအရာအားလုံးဖြစ်လာတယ်ဒါကြောင့်တင့်နာကတ်ကိုသင်ကောင်းမှုနဲ့ပရောဖက်ပြုချက်တွေကိုဈေးလွတ်လိုက်ပါအချို့ကစစ်မရောက်ခင်ကလေးကများကုန်တက်ကြတယ်ကိုအနာဂတ်ပေါ်မှာအကောင့်ထက်အစိုးတွေကိုပဲ prophet ပြုကြတာများတယ်ပ
ေးမေလို့ဆုံးဖြတ်ထားတဲ့အောင်မြင်ခြင်းခီးစဉ်ကိုသင်လက်မခံနားမလဲပဲပြေးထွက်ဖို့ကြိုးစားရင်တောင်မှဖယားသခင်ကလွယ်လွယ်လက်လျှော့မှာမဟုတ်ဘူး။ဘာကြောင့်ပါလဲ?သင်ကိုယ်သူကအောင်မြင်သူဖြစ်ဖို့ရွေးချယ်မှတ်သားထားပြီးသားမဟုတ်လို့ပါ။အစိုးမြင်တာထက်အကောင်းဖက်ကမြင်အောင်ကြည့်ပါဆိုရဲခေါင်းစဉ်အောက်မှာပြောင်းလေးခါစားကနှုတ်ဘတ်တော်စတင်ဖတ်တဲ့အခါမှာဘာကြောင့်များချမ်းချချမ်းစာမှာအားနည်းချက်တွေအပြစ်လောက်တာတွေနားမထောင်တာတွေပုံကံမှုတွေကိုမှတ်တမ်းတင်ထားတာလေလို့စဉ်းစားခဲ့ဘူးတဲ့တကယ်တော့အဲ့ဒီလူတွေရဲ့ကောင်းတာမကောင်းတာကိုအဓိကပြောချင်တာမဟုတ်ပါဘူးလူတွေကိုဖခင်ကသူ့လူတွေအပေါ်မှာထားတဲ့ကြီးမားတဲ့သူမြတ်တာနဲ့ခွင့်လွှတ်ခြင်းမဟာဂယုဏကိုမြင်စေချင်တာဖြစ်တယ်။ဒါကြောင့်ငါမတတ်နိုင်ဘူး၊ငါမလုံနိုင်ဘူး၊ငါမှမရှိဘူးလို့ပြောနေတာ။တကယ်တော့တင့်အနာဂတ်ကိုတင်ချိန်ဈေးနေတာဖြစ်တယ်။အကောင်းဆုံးပရိုဖက်ဖြစ်ချက်တွေကိုပြောထုတ်ပြီးတင့်အတ္တအတွက်ဆဲလွတ်ပါ။သင်ကိုယ်တိုင်ဟာတင့်ဘဝရဲ့ပရိုဖက်ပဲဖြစ်တယ်။ကျွန်တော်အတ္တအတွက်လက်တွေ့အသုံးဝင်ခဲ့တဲ့အကြောင်းအရာတစ်ခုရှိတယ်။ကိုယ့်အတ္တအတွက်ကိုဟာကိုပရိုဖက်ဖြစ်ခြင်းမှာ1996မှာစတင်ပြောင်းလဲပြီးကလေးကကိုကိုကိုပရိုဖက်ပြုခဲ့တယ်။တကယ်တော့ကျွန်တော်ပြောထုတ်ခဲ့တဲ့အရာတွေကကျွန်တော်လက်ရှိကြုံနေရတာတွေနဲ့အမြဲတမ်းစန့်ကျင်ဘက်တွေကြီးပါပဲ။အခြေအနေတွေဆိုးရွားလိုက်တာမှပြောမယ်ဆိုရင်ပြောလို့ကိုကုံမှာမထင်ဘူး။ပြောတယ်လို့လည်းလေတာကုံပဲ။အခြေအနေလည်းပြောင်းလဲမှာမဟုတ်ဘူး။ဒါကြောင့်ဆိုးတဲ့အခြေအနေကိုမပြောတော့ပဲအနာဂတ်မှာဖြစ်လာမယ့်ဖျားဖြစ်စီခြင်းတဲ့အရာကိုပဲဝန်ခံပြောထုတ်လိုက်တယ်။အဲ့ဒီအရာဟာလက်ရှိဘဝအတွက်အများကြီးအကျိုးတက်ရောက်မှုရှိလာပါတယ်။အရင်တုန်းကပြောထုတ်ခဲ့တဲ့ prophet ပြုချက်တွေအပေါ်မှာအခုကျွန်တော်မတည့်ရက်နေရတာပါ။အရင်တုန်းကအဲ့ဝင်ကလေးတွားတော့ယထာလက်မှတ်ဝေဖို့တော့မရှိခဲ့လို့ခုံမင်းလက်မှတ်ဝေပြီးအိနာရှိမှပစိုးခင်းပြီးအိတ်ခဲ့ရတယ်။ဒမင်းဝေစားဖို့ပတ်စံမရှိလို့ငပြောတိတပြီးကိုဝေပြီးစာတိုင်းရေတောက်ပြီးငပြောတိနဲ့ဖြည့်တိတ်ခဲ့ရဖူးတဲ့အဲ့ဒီအချိန်မှာပဲပရိုဖက်ပြုတ်ခဲ့တဲ့ငါဒီလိုတသက်လုံးဖြစ်မှာမဟုတ်ဘူးဆိုပြီးတော့ဖခင်ကလေရင်ဝေဖို့အထီးအထူးယုံကြည်ခြင်းနဲ့ဝန်ခံခဲ့ပါတယ်ယထာလက်မှတ်ဖို့တော့မရှိရဒါပေမဲ့လေရင်စီးဖို့လက်မှတ်ဝေဖို့ဝန်ခံတဲ့အခုကျွန်တော်ပရိုဖက်ပြုတ်တဲ့အတိုင်းနှစ်တိုင်းပြီးရင်ခီးစဉ်တစ်ခုတည်းတောင်မိုင်တောင်ကျော်စီးခွင့်ရတဲ့နိုင်ငံခြားဆိုရင်တော့မိုင်3000ကျော်4000ကျော်နှိပါနှစ်တိုင်းစီးခွင့်ရနေပါတယ်ဒါဟာဝါကြွားတာမဟုတ်ပါဘူးမိတ်ဆွေကိုဘုရားသခင်ရဲ့ညံ့မကိုတင်ယူတက်မြောက်စီခြင်းလို့တည်တည်ခံတာပါကျွန်တော်တို့လူမျိုးတွေကယိုးသားကြတဲ့ဒါမျိုးပြောရင်ကြွားတယ်မာနကြီးတယ်လို့ထင်တတ်ကြတယ်တကယ်တော့ယုံကြည်ခြင်းကိုကျင့်သုံးတက်ဖို့ဝေငါလိုက်တာပါအားလုံးကိုဗျာခင်ထုပဲကောင်းကြည့်ပေးပါစေအဲ့တော့ဒီစာအုပ်ကိုကျွန်မဖတ်ပြနေတဲ့အချိန်မှာကျွန်မရှင်မိတ်ဆွေတွေကိုအားပေးခြင်းနဲ့တခြားအချိန်ယူပြီးမှနားထောင်ပြီးနားထောင်စီခြင်းနဲ့အဲ့တော့ဒီနေ့ဒီဟာအဖြစ်ရောက်ချင်းစတိုင်းကောင်းကြည့်ရမယ်လို့ကျွန်မယုံကြည်တယ်ရောက်ချင်းစတိုင်းပေါ်ဗျာခင်ထုပဲကောင်းကြည့်ပေးပါစေ